လာပါယေရှုနာမ၌ရှေးဥစွာနှုတ်ဆက်ပါတယ်အရှက်စုတိုင်းပေါ်မှာဘုရားခင်ကောင်းကြီးပေးပါစေရှလ ோம் အားလုံးရှလ ோம் ဘုရားခင်စီမလာတော့အတစ်တော့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းကျမ်းမာခြင်းပြည့်စုံခြင်းရောက်စီတိုင်းပေါ်မှာတည့်ရောက်ပါစေဘေးမှာရှိတဲ့တငယ်ချင်းကိုတည်တည်ချာချာကြည့်ပြီးတော့နှုတ်ဆက်လိုက်ပါဦးနောက်တည်ချာကြည့်ပြီးတော့နှုတ်ဆက်လိုက်ပါအရင်ဆုံးပြောပါမိတ်ဆွေနဲ့အတူထိုင်ရတာဝမ်းသာပါတယ်ဆိုပြီးတော့ရှေးဆိုနှုတ်ဆက်ပါမထိုင်ရမယ့်အချိန်လေးတွေရှိလာမှာဖြစ်တဲ့အတွက်ကြောင့်ဒီနေ့နေ့မှာเนาะပြုံးပြုံးလေးနဲ့နှုတ်ဆက်ပြီးတော့ကျွန်တော်မြင်ဘူးသမျှလူတွေထဲမှာအချောဆုံးအလားဆုံးပါဆိုပြီးတော့နှုတ်ဆက်ပေးလိုက်ပါဦးဟဲ့အာမင်ကိုအားဖြင့်မဟုတ်ဘဲနဲ့ခရစ်တော်အားဖြင့်ဖြစ်ပါတယ်ဟာလေလုယာဘုရားသခင်အထူးကောင်းမြတ်တာဖြစ်ပါတယ်တနင်္ဂနွေမို့လို့ဘုရားရှိခိုးကြောင်းသွားတာမဟုတ်ဘဲနဲ့တကယ်ဘုရားသခင်ကိုချီးမွမ်းတော်အားဖြင့်ဘုရားသခင်ကိုချီးမွမ်းခြင်းရစ်ပူဇော်ခြင်းအားဖြင့်ဘုရားသခင်ရဲ့အတန်တော်ကိုကြားရဖို့အတွက်လာရောက်ခြင်းဖြစ်တဲ့အတွက်ကြောင့်ဒီနေ့မှာပင်လျင်သင်ဒီဘုရားသခင်ရဲ့အတန်တော်အချိုးမြေဆုံးသောစကားသံကြားရမယ့်နေ့ဖြစ်ပါတယ်အာမင်သာ၍ဘုရားသခင်နဲ့နှီးကြရမယ့်နေ့ဖြစ်ပါတယ်ဟာလေလုယာသင်တက်တာမှာခက်ခဲတဲ့အရာတွေတော့သင်မကျော်လွှားနိုင်ဘူးဆိုတဲ့ထင်ခဲတဲ့အရာတွေကျော်လွှားနိုင်ရမယ့်နေ့ဖြစ်ပါတယ်။ဘုရားသခင်ရဲ့ဝိညာဉ်တော်အားဖြင့်ဖြစ်ပါတယ်။ဟာလေလုယာ။ရှေးစွာအားလုံးလက်ခုပ်တီးလက်ထောက်တော့ဘုရားကိုချီးမွမ်းကြပါစို့။အာမင်။ယေရှုတင်ပါတယ်။အာကျွန်တော်ပထမအချိန်ပေါ့နော် US ကိုစရောက်တဲ့အချိန်မှာလည်းပဲလူငယ်အချိန်မှာကျွန်တော်တို့နှုတ်ကပတ်တော်အားဖြင့်ယဉ်ဤစွာကျွန်တော်ဝင်ငှားခဲ့ပြီးပါပြီ။ဒီအချိန်မှာလည်းပဲပြန်လဲပြီးတော့အချိန်ပြင်ဆင်ပေးတယ်။ကျွန်တော်ဆရာတော်ခိုင်နဲ့ဆရာတော်ကြီးခိုင်နဲ့ဒီMCC အတင်းတော်အထူးကျေးဇူးတင်ပါတယ်လို့ကျွန်တော်ဒီအမေရိကကိုရောက်လာဖို့လေဒီခေါ်စားဒီအတင်းတော်ကနေပြင်ဆင်ပေးတာဖြစ်ပါတယ်အထူးကျေးဇူးတင်ပါတယ်ဆိုတော့ဒီနလခွဲအစီအစဉ်လေးမှာကျွန်တော် state 10ခုနဲ့အတင်းတော်ပေါင်း20နီးပါးလောက်ဘုရားသခင်ရဲ့ချစ်ချင်းမေတ္တာကိုတွားရောက်ပြီးတော့ဝင်ငှနိုင်ခွင့်ရခဲ့ပါတယ်တွားလဲနေရာမှာလာတဲ့နေရာမှာဖျားနာခြင်းပင်ပန်းခြင်းမရှိဘဲနဲ့ဘုရားသခင်တကယ်အထူးကောင်းကြီးပေးတယ်ဘုရားသခင်ရဲ့သူပါရှိခြင်းကိုရရွာတိုင်းမှာမြင်ရတဲ့အတွက်ကြောင့်လည်းဘုရားသခင်ရဲ့ကျေးဇူးတော်အထူးချီးမွမ်းပါတယ်အာမင်ဆုတောင်းခြင်းအပြင်ပါဝင်ပေးကြတယ်လို့ကြားရတဲ့အတွက်ကြောင့်ဝမ်းသာတယ်လို့ဘုရားသခင်အထူးကောင်းချီးပေးပါစေဒီနလအခွဲအသွင်းမှာပင်လျင်ဒီအသင်းတော်မှာဘုရားသခင်ရဲ့လက်ရတော်ကိုတာ၍တာ၍မြင်ရတဲ့အတွက်ကြောင့်လည်းကျေးဇူးတင်ပါတယ်လို့ကျွန်တော်လာတော့ကဆိုရင်ကျွန်တော်အခုပြောနေတဲ့ဗိမာန်တော်အသစ်ဆုတောင်းတဲ့နေရာမှာဆရာကျွန်တော်ဆရာတွေတချို့ကျွန်တော်ခေါ်သွားတယ်ဆုတောင်းပေးတယ်အခုကျွန်တော်နောက်တစ်ခေါက်ပြန်ရောက်လာတယ်မြန်မာပြည်မှာပြန်ခင်ခဏပြန်လာတဲ့အချိန်မှာလွဲပဲမနေ့ကဆိုရင်အစာချောင်နဲ့လူငယ်အစီအစဉ်မှာလဲကျွန်တော်ဒေသနာဝင်ငါခွင့်ရခဲ့တယ်ဘုရားကျောင်းအတိတ်မှာအာမင်ဆိုတော့ဒီနလအသွင်းမှာပင်လင်ဘုရားသခင်ရဲ့ကောင်းကြီးပေးခြင်းမဆခြင်းတွေကျွန်တော်မြောက်များစွာတွေ့မြင်ရတဲ့အတွက်ကြောင့်ဘုရားသခင်ရဲ့ကျေးဇူးတော်အထူးချီးမွမ်းပါတယ်ဘုရားသခင် MCC အတင်းတော်တာ၍ကောင်းကြီးပေးပါစေနမိတ်လက္ခဏာမြောက်များစွာတာ၍မြင်ရဖို့လုံးကဝိညာဉ်တော်လွတ်လပ်စွာလှုပ်ရှားပါစေဟာလေလုယာလက်ကုပ်တီးချဖြင့်အတည်ပြုရအောင်အတည်ပြုရအောင်ဒါကြောင့်နောထခြင်းဖြစ်ပေါ်လာဖို့ရတဲ့အရောက်စီတိုင်းကနေစရမှာဖြစ်ပါတယ်။ဟာလေလုယာ။နောက်ဘဒူကဘာတွေလှုပ်တယ်လဲဆိုပြီးတော့ဩအနောက်ကနေလက်ပိုက်ပြီးတော့ကြည်နေရမယ်မဟုတ်ဘဲနဲ့ငါဘာလှုပ်ရမလဲဆိုပြီးတော့နော်အသင်းတော်အတွက်နိုင်ငံတော်အတွက်ငါဘာလှုပ်ရမလဲဆိုတဲ့စိတ်နဲ့ကျွန်တော်တို့အတူတကွပူပေါင်းပြီးတော့လှုပ်ဆောင်ကြဖို့ဖြစ်ပါလိမ့်မယ်။အာမင်။ One goal for the glory of God ဖြစ်ရမယ်။ဟာလေလုယာ။အတူတကွလက်သွဲညီလက်ကျွန်တော်တို့အမှုတော်အတွက်ပါဝင်ရမှာဖြစ်ပါတယ်။တလီတဲ့စီးတဲ့ကျွန်တော်တို့အဖွဲတွေဖြစ်ပါတယ်เนาะတလီတဲ့စီးတဲ့တချို့ကเนาะကြိုက်သလိုနေလို့မရဘူးလေမောင်တော့အကုန်ပါသွားမှာ哦ဟုတ်တယ်เนาะ we are on the same boat ညီသူညီမနဲ့ fellowship ဆိုတာအဲ့ဒါကိုဖြစ်တယ်အာမင်ကျွန်တော်တခုတရေရတယ်အရင်နှစ်ကကျွန်တော်မြန်မာပြည်မှာရေကြီးတယ်ဆိုတော့အားလုံးလည်းကြားသိပြီးသလိုအားလုံးလည်းပါဝင်တယ်လို့ကျွန်တော်ကြားရတယ်ရည်ကြီးတဲ့ချိန်မှာကျွန်တော်တို့လည်းရန်ကုန်မှာရှိနေတယ်ကျွန်တော်လူငယ်တွေအားလုံးရန်ကုန်မှာရှိတဲ့လူငယ်တွေအားလုံးစုပြီးတော့လေတန်းဂုံးကျော်တရာအောက်မှာကျွန်တော် music နဲ့အဆိုတော်တွေနဲ့ volunteer အများကြီးခေါ်ပြီးတော့ကျွန်တော်တို့ပတ်စံလိုက်ကောက်ကြပါတယ်တရက်ကိုကျွန်တော်9သိန်း8သိန်းလောက်နေပါလောက်ရတယ်3ရက်လုံးကျွန်တော်လုပ်ပါတယ်အဲ့ဒီချိန်မှာကျွန်တော်ဘာကိုမြင်တွေ့ရတယ်လဲဆိုတော့တော့ကျွန်တော်လူတိုင်းက TV ကနေအများအားတွေ့မြင်ရတယ်လူတွေဘလောက်ခက်ခဲပြီးတော့ငတ်မွနေကြတယ်လဲဆိုတာအားလုံးကဒီအကြောင်းအရာကိုသိတဲ့အခါမှာအားလုံးက volunteer တကယ်ကိုစိတ်ရင်းနဲ့လာကြတယ်အလုပ်တွေကိုထားခဲ့တယ်အကြောင်းတွေခဏထားခဲ့တယ်
မိတလောက်လာကြပြီးတော့ကျွန်တော်လူငွေကောက်ပေးကြတယ်မိ point မှာ traffic မိတဲ့ချိန်မှာကျွန်တော်တို့ကောက်ကြတယ်เนาะကျွန်တော် music တွေနဲ့အစိုးရတွေเนาะနာမည်တော့မပြောတော့အစိုးရအများကြီးလာတယ်ဆိုကြတယ်လူငွေထည့်ကြတယ်အဲ့ဒီချိန်မှာကျွန်တော်ဘာကိုတွေ့ရတယ်လဲဆိုတော့ကျွန်တော် the same mind the same goal ကျွန်တော်ရဲ့စိတ်ထဲမှာတခြားဘာမှမရှိဘလို့ပင်ပန်းတယ်လဲဘသူကလှုပ်တယ်ဘသူကမလှုပ်ဘူးဆိုတာမရှိဘူးကျွန်တော်ပတ်စံပေးပြီးတော့လဲဘသူမှမခိုင်းဘူးလာကြပါလာကူညီကြပါဆိုပြီးကျွန်တော်အတူတကွာပါဝင်ကြတဲ့အခါမှာကျွန်တော်ဘာတွေ့ရတယ်လဲဆိုတော့အားလုံးကတက်ညီလက်ညီနဲ့လှုပ်ဆောင်ကြအောင်တွေ့ရတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရည်ရွယ်ချက်တစ်ခုထဲနဲ့သွားတယ်။ကျွန်တော်ရည်ရွယ်ချက်ကရေဘေးတင့်နေတဲ့ပြည်သူတွေကိုကူညီဖို့ဆိုတဲ့စိတ်ဓာတ်တွေအားလုံးရှိတဲ့အခါမှာအယံပင်ပန်းနေဆိုတာမရှိဘူးเนาะလှုပ်နိုင်တော့အားလုံးလှုပ်ကြတယ်စူချင်းငေါ့ချင်းဘာမှမရှိဘူးတယောက်နဲ့တယောက်စကားများချင်းလည်းဘာမှမရှိအောင်ကျွန်တော်တွေ့ရတယ်။အာမင်ဒီအတိုင်းပဲကျွန်တော်ဆက်လက်ပြီးတော့ဘုရားသခင်ကနော်အသက်ရှင်တဲ့အခါမှာဘုရားသခင်ရဲ့နိုင်ငံတော်အတွက်ပါဝင်တဲ့အခါမှာ the same goal ဖြစ်မယ်ဆိုရင်တာ၍တာ၍ဘုရားသခင်အောင်မြင်ခြင်းကိုပေးမှာဖြစ်ပါတယ်အာမင်သူနှစ်ဦးသုံးဦးတဘောတူတဲ့အလယ်မှာဘုရားသခင်ပါရှိမယ်လို့ပြောတာဖြစ်တဲ့ကြောင့်ကျွန်တော်စိတ်တဘောတူညီစွာနဲ့နော်ကျွန်တော်ပါဝင်ရမှာဖြစ်ပါဒီနောက်ဆုံးသောကာလရဲ့နောက်ဆုံးသောအချိန်မှာစာသမာနရဲ့နောက်ရှင်းမှုတွေလည်းအများများလာလာပြီဖြစ်တယ်နော်အယောက်စီတိုင်းကိုဘယ်ချိန်မှာကြိုက်မလဲဆိုပြီးတော့ဟောက်တော့ခြင်သေးကဲသို့ကျွန်တော်တို့ချောင်းမြောင်းနေတဲ့ချိန်ကာလဖြစ်နေတယ်ဒါကြောင့်ကျွန်တော်တို့ဟာ up to date ဖြစ်နေရမယ်ဘုရားသခင်နဲ့ connection ကအမြဲတမ်းမိနေဖို့အရေးကြီးပါတယ် hallelujah hallelujah အမှုတော်မှာပါဝင်တဲ့အခါမှာတစုံတစ်ခုအားဖြင့်ကျွန်တော်တို့ကတိကအောင်ဖြစ်စေနိုင်တယ်တစုံတစ်ခုအားဖြင့်ကျွန်တော်တို့ကိုနော်စိတ်တက်ကြဝမ်းနေစေနိုင်တာဖြစ်တယ်ဆိုတော့တို့အရာမကြည့်ဘဲနဲ့အထက်ရက်ကိုသာကြည့်လိုက်ဘုရားသခင်ရဲ့နိုင်ငံတော်ဆက်လက်ပြီးတော့ကျွန်တော်ပါဝင်ဖို့ရကျွန်တော်အထူးရှေးဥစွာခွန်အားပေးချင်တာဖြစ်ပါတယ် hallelujah hallelujah နောက်ဆုံးသောကာလရဲ့နောက်ဆုံးသောအချိန်ဖြစ်တဲ့မိတ်ဆွေတနေ့ဘုရားသခင်ရှေ့မှာကျွန်တော်တို့ဘုရားသခင်ရဲ့အမိခွန်းကိုကျွန်တော်တို့ဖြေရလိမ့်မယ်ဘုရားသခင်ဘာမေးမယ်ထင်တယ်လဲဘုရားသခင်ဘာမေးမယ်ထင်တယ်လဲမမေးရဲ့မမေးမယ့်အရာတစ်ခုကဘာလဲဆိုတော့သင်အမေရိကရောက်တာဘယ်နှစ်ရှိပြီလဲဆိုတာတော့မမေးဘူးလို့ကျွန်တော်ထင်တယ်သင်ဘာကားစီးတယ်လဲဘာ brand စီးတယ်လဲဘာ model လဲလို့ဘုရားခင်မေးမယ်မထင်ပါဘူးတိုးတော့ဘုရားခင်မေးမယ့်အရာတစ်ခုကဘာလဲဆိုတော့သင်ဟာဘုရားခင်ရဲ့နိုင်ငံတော်အတွက်ဘလောက်ပါဝင်ခဲ့ပြီးပြီလဲเนาะပျောက်ဆုံးသောဝိညာဉ်တွေကိုဘယ်နှစ်ယောက်ဘုရားခင်နဲ့သူမိတ်ဆက်ပေးပြီးပြီလဲဆိုတော့ဘုရားခင်မေးမှာဖြစ်ပါတယ်ရောက်စီတဲ့ဘုရားခင်နားလည်နိုင်ဖို့ဘုရားခင်စကားပြောပါစေအာမင်တော်ရကုန်မှာလက်ဖေးဆိုင်ထိုင်တဲ့ချိန်မှာเนาะအပြူချောချောလေးတွေလာကြတယ်ကျွန်တော်စီမလာလာပြီးတော့အကိုတဲ့ဆေးလေးတောက်ပါသလားကျွန်တော်လန်ဒန်ဆေးလေးနဲ့မိတ်ဆက်ပေးချင်လို့ပါတဲ့ကျွန်မဆေးလေးမတောက်ဘူးအော်ကျွန်တော် promotion လေးရှိလို့ပါဘာညာကျွန်တော်ဆက်ပြောချင်သေးတယ်အော် sorry ပဲအဲ့ဒီမှာကျွန်တော်စိတ်ထဲမှာ노ဆုံမှုတစ်ခုပြင်းစွာတုတ်ထချင်တစ်ခုကျွန်တော်ရောက်လာတယ်အဲ့ဒီရပါလဲဆိုတော့သူတို့က just for one secret they can promoteprovision la lo ye de no lu ri myai cha ma mingle apyo le de sele tao chin di cha ma chin ko thi khai dai ne so lu dai ti le ne tu lo lo ye di de nga yesu ya tha de lu ga ba phi lo di yesu ko ma jaw nya nai ye ya ma le so pi lo jano sait the ma chit chin ba jano phaya thakin ye to ti chin ta khu jano saka pyo chin ta khu jano khan lai ya de khan sa lai ya de amen a di on the spotကျွန်တော်အဲ့နေရာမှာပဲကျွန်တော်ဆူတောင်းလိုက်တယ်ကိုတော့ဒီနေ့အရောက်တထောင်ကျွန်တော်ဝင်ငှမယ်သွားမယ်ရှိတမြဆွမယ်ကိုတော့အတွက်ပါဝင်မယ်လူရဲ့အသက်ရှင်ခြင်းကဘုရားသခင်ရဲ့နိုင်ငံတော်အတွက်ဖြစ်တယ်ဆိုတော့ကျွန်တော်တာ၍နားလည်လာတယ်အာမင်အဲ့ဒီချိန်ရဆက်ပြီးကျွန်တော်တက္ကစီစီးတဲ့ခါမှာတက္ကစီဆရာကိုကျွန်တော်အေးဝင်ကလေးဝင်ငှတယ်ဆိုင်ကယ်စီးတဲ့ခါမှာဆိုင်ကယ်ဆရာကိုကျွန်တော်ဝင်ငှတယ်ကျွန်တော်ဆိုင်ကယ်စီးတယ်ဆိုတဲ့ခါမှာတခါတလေကြောင်းကလေကားနဲ့ပဲမရအောင်ဆိုင်ကယ်ထပ်စီးရတဲ့ခါမှာဆိုင်ကယ် carryနော်တက်ဆိုင်ကတက်စီပေါ့နော်အဲ့ဒါတွေကစကျွန်တော်စပြီးတော့ကျွန်တော်ပါဝင်လာတယ် vacation ကျွန်တော်အကြံသွင်းမှလည်းကျွန်တော်မြောက်များစွာကျွန်တော်ဝင်ငှနိုင်ခဲ့တယ်ဘုရားခင်မြောက်များစွာသောလူတွေကိုနိုင်ငံတော်အတွက်ပို့ချင်းကိုပေးပါတယ်အာမင်ဒါကြောင့်ကျွန်တော်ပြောချင်တယ်သင်လည်းပဲပါဝင်ပါတခုခုအတွက်အာမင်အသင်းတော်နဲ့လက်သွဲပြီးတော့ပါဝင်ပါ hallelujah hallelujah ဒီအချိန်မှာဘုရားကြောင့်တွားရအောင်ဟေးလို့ခေါ်နေရမယ့်လူမဟုတ်တော့ဘူးသင်ဟာအာမင် hallelujahခေါ်ခံရမယ့်လူမဟုတ်တော့ဘူး။သူများကိုခေါ်မယ့်လူတွေဖြစ်နေပြီ။
ပြောကြည့်ပါဦးဘေးရမှာရှိတဲ့တငယ်ချင်းကိုအခေါ်မခံပါနဲ့လို့နော်ဘုရားကျောင်းကိုသွားဖို့ခေါ်တဲ့လူဖြစ်ပါဆိုပြီးတော့နှုတ်ဆက်လိုက်ပါနှုတ်ဆက်လိုက်ပါဟာလေလုယာဟာလေလုယာဘုရားတခင်ကဒီအသင်းတော်အထူးကောင်းကြီးပေးချင်နေတာဖြစ်တယ်မိတ်ဆွေဒါမဲ့ကျွန်တော်တဆူတစည်းတဲ့နဲ့လက်သွဲညညာနဲ့ကျွန်တော်ရှေ့ဆက်ပြီးတော့ပန်းနိုင်ရောက်တဲ့အချိန်ကျွန်တော်ရှောက်လန်းရမှာဖြစ်ပါတယ်ဟာလေလုယာဟာလေလုယာဘုရားတခင်အထူးကောင်းကြီးပေးပါစေအရောက်စီတဲ့မှာဘုရားတခင်ကောင်းကြီးပေးပါစေယေရှုတင်ပါတယ်ဒီမနေ့မှာကျွန်တော်အနေငယ်စင်ကျင်စရာလေးတွေကျွန်တော်နှုတ်ကပတ်တော်နဲ့အနေငယ်ကျွန်တော်သွားမယ်နောက်ပြီးတော့ကျွန်တော်ဆုတောင်းစကတ်မှုတစ်ခုကိုလည်းကျွန်တော်ယူချင်တာဖြစ်ပါတယ်ဒီနောက်ဆက်လက်ပြီးတော့မိမိရဲ့စိတ်နှလုံးတကားကိုဖွင့်တော့မှဘုရားခင်ဆက်လက်ပြီးတော့ကျွန်တော်တို့ထိမဲ့စကားပြောမယ်ဆိုတော့ကျွန်တော်ကောင်းကောင်းယုံကြည်တာဖြစ်ပါတယ်အာမင်ဆိုတော့ဟေရှာယအခန်းကြီး40 29ကနေစဖတ်ပါမယ်ထိုဘုရားသည်မောသောသူတို့အားခွန်အားကိုပေးတော်မူ၏နွမ်းနယ်သောသူတို့အားအစွမ်းတသည့်နှင့်ပြည့်စုံသောအခွင့်ကိုပေးတော်မူ၏ထိုဘုရားသည်မောသောသူတို့အားနော်သင်အရင်ပင်ပန်းနေသလား physically spiritually သင်အရင်ပင်ပန်းနွမ်းနေတယ်လို့ထင်နေရသလားအခုချိန်မှာမိမိကိုယ်ကိုမိမိအတိဆုံးဖြစ်ပါတယ်မိမိကိုယ်ကိုမိမိစစ်ဆေးကြည့်ပါဖရာတခင်ကတော့နော်မောနေတဲ့သူတွေကိုခွန်အားပေးမယ်တဲ့ hallelujah ဖရာတခင်စီကနေအသက်သောခွန်အားကျွန်တော်ရရမယ်နေဖြစ်တယ်လို့နွမ်းနေသောသူတို့အားအစွမ်းတတိနဲ့ပြည့်စုံသောအခွင့်ကိုပေးတော်မူ၏နွမ်းနယ်သောသူတွေကိုဘုရားခင်ကပြည့်စုံရသောခွင့်ကိုပေးမှာဖြစ်ပါတယ်ဟာလေလုယာကျွန်တော်တို့ဒီခန္ဓာကိုယ်နေမကောင်းတဲ့အခါမှာကျွန်တော်ဆေးခန်းကလင်းနစ်ကိုသွားရတာဖြစ်ပါတယ်နော်နည်းနည်းပါးပါးခေါင်းကိုက်တဲ့အခါမှာနော်နေရတာတိတ်အဆင်မပြေတဲ့အခါမှာဆေးလုံးတွေပါတောက်ကြတာဖြစ်ပါတယ်ထို့နည်း၎င်းပဲကျွန်တော်တို့ဝိညာဉ်ကလည်းပဲတခါတလေနော်အမြဲတမ်းလန်းဆန်းဖို့အတွက်အရေးကြီးပါတယ်တဲ့ဝိညာဉ်မကြမ်းမာတဲ့ခါတော့မဟုတ်နွမ်းနေတဲ့ခါတင်ဘူးလို့လုံးမလဲစေးတောက်လို့မရဘူးဝိညာဉ်အတွက်ကခြေခံလဲတော့ပြလို့မရဘူးဟုတ်တယ်နော်ဟုတ်ပါသလားဟယ်လိုဒါကြောင့်ကျွန်တော်ဒီဝိညာဉ်ကိုကျွန်တော်ဘယ်လိုခွန်အားပြန်ဖြည့်မလဲဘုရားတခင်ရဲ့နှုတ်ကပတ်တော်အားပြန်ဖြစ်ပါတယ်အာမင်တပတ်လုံးလုံးထမင်းမစားတဲ့လူတွေဘယ်လိုနေမလဲလန်းလန်းဆန်းဆန်းဖြစ်နိုင်မလားမဖြစ်နိုင်ဘူးကျွန်တော်အင်အားတွေယော့မယ်နော်ယောဂပိုးတွေဝင်လာနိုင်ပါတယ်။ထိုနည်း၎င်းပဲကျွန်တော်တို့ရဲ့ဝိညာဉ်အစာလည်းကျွန်တော်အမြဲတမ်းကြွေးရမှာဖြစ်ပါတယ်။ဟာလေလုယာ။ဒီချိန်မှာဘုရားသခင်ရဲ့နော်သင်ရဲ့ဝိညာဉ်တာ၍လန်းဆန်းဖို့သင်မောပန်းနေတယ်လို့နော်မိမိကိုယ်ကိုမိခံယူတဲ့လူတွေဘုရားသခင်အသက်တော်ခွန်အားနဲ့နော်ဘုရားသခင်စီမလာသောပြည့်စုံခြင်းအခွင့်ကိုဘုရားသခင်တာ၍ပြင်ဆင်ပေးပါစေ။ဆက်လက်ပြီးတော့ကျွန်တော်30မှာလူပြိုတို့ဒီမော၍ပင်ပန်းခြင်းတို့ရောက်ကြလိမ့်မယ်တဲ့နော်။လူမှာကျွန်တော်အွယ်3ပါးရှိပါတယ်ငယ်ရွယ်တဲ့เนาะလူပြိုနောက်အသက်ကြီးပိုင်းပေါ့เนาะဘယ်အသက်ရွယ်ကအတန်မာဆုံးလဲဆိုတော့ကျွန်တော်တို့အွယ်တွေပေါ့เนาะလူငယ်အွယ်လူပြိုအွယ်လူပြိုတို့ဒီပင်ပန်းချလိုက်ပြီကျွန်တော်လူအွယ်3ပါးမှာအင်အားရှိဆုံးလို့ထင်ရတဲ့လူတွေအဲ့ဒီအသက်ရွယ်မှာတောင်မှပင်ပန်းခြင်းနွမ်းနယ်ခြင်းရှိကြပါလိမ့်မယ်တဲ့လူလင်တို့ဒီလည်းထိမွေ့လဲကြလိမ့်မယ်เนาะတန်တန်မာမာမာဘောတော်ကြံကြံကြီးရှိပေမဲ့လည်းပဲထီမိ၍လဲသောအဆင့်ရောက်လာပါလိမ့်မယ်တဲ့ဒါပေမဲ့30တဲ့မှာထာဝရဘုရားကိုမျောလင့်တော်သူတို့မူကအားပြည့်ကြလိမ့်မည်ဟာလေလုယာဟာလေလုယာကျွန်တော်နောက်ကလိုက်ဆိုပေးပါထာဝရဘုရားကိုမျောလင့်တော်သူတို့မူကအားပြည့်ကြလိမ့်မည်ဘုရားခင်တင့်ကိုပြန်လဲပြီးတော့အားပြည့်ခြင်းတာဖြစ်ပါတယ်ဖြစ်ပါတယ်တဲ့ကြွေပင်ပန်းသွားနေတော့ချိန်ဝိညာဉ်ခွန်အားနည်းနေတဲ့အချိန်ရှိတယ်ဆိုရင်เนาะဖြစ်နေတယ်ဆိုရင်ဘုရားသခင်တင့်ကိုပြန်လဲပြီးတော့အားဖြည့်ပေးချင်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်လောက်ရမှာတခုတော့ရှိပါတယ်အာမင်အရာကဘာလဲဆိုတော့ထထဘုရားကိုမျောလင့်တောင်းတတော်သူဖြစ်တယ်မျောလင့်တောင်းတဆိုတဲ့ခါမှာလာမလားမလာဘူးလားမိုးရွာမလားမိုးရွာဘူးလားဆိုပြီးတော့မိုးရွာရင်ကောင်းပါပဲဆိုတဲ့မျောလင့်ချက်မျိုးမဟုတ်ပါဘူးเนาะတူလာရင်ကောင်းပါပဲလာနိုင်ပါမလားဆိုတဲ့မတိမချမျောလင့်တဲ့အရာလိုမျိုးမဟုတ်ပါဘူးဒီတိမှာပြောချင်တဲ့အရာကမျောလင့်တော်သူဆိုတဲ့ခါမှာကျွန်တော်စာငတ်တော်သူတောင့်တတော်သူเนาะမရှိမဖြစ်လောက်အောင်ကျွန်တော်တို့အယံကိုဆွဲမိတ်လောက်အောင်လိုချင်လောက်အောင်ကျွန်တော်ခံစားရတဲ့အသက်တာမျောလင့်တော်အသက်တာကိုကျွန်တော်ပြောတာဖြစ်ပါတယ်ရောက်စီတော့ဘုရားခင်စကားပြောပါစေ
ထာဝရဘုရားကိုမျောလင့်တော်သူအားပြန်ဖြည့်ကြလိမ့်မယ်တဲ့ဒီမျောလင့်ခြင်းဆိုတဲ့ခါမှာကျွန်တော်စာငတ်ခြင်းကိုကျွန်တော်ပြောတာဖြစ်ပါတယ်အာမင်သူဘုရားသခင်ရဲ့မျက်မှောက်တော်ကိုကျွန်တော်စာငတ်ကြတယ်မိမိရဲ့အသက်တာကိုပြန်လည်ပြီးတော့ဆက်ဆေးကြည့်အောင်သူဘုရားသခင်ရဲ့မျက်မှောက်တော်ကိုခံစားရဖို့ကျွန်တော်ဘယ်လောက်ထိတော့တကယ်ကိုမျောလင့်ပြီးတော့လှုပ်ဆောင်တယ်လဲဆိုတော့ကျွန်တော်စဉ်းစားရဖို့အချိန်ဖြစ်ပါတယ်နော်နှုတ်ဆိုးတငယ်လေးဟာမဲရန်ငိုပါတယ်ဘယ်ချိန်ထိငိုတယ်လဲဆိုတော့သူ့ရဲ့မိခင်ရဲ့နှုတ်မရမချင်းသူငိုနေတာဖြစ်ပါတယ်အာမင်ထိုကဲ့သို့သောစာငတ်မှုမရမချင်းငိုတာဖြစ်တယ်အဲ့ဒါမှမရရင်သူငိုတိတ်မှာမဟုတ်တော့ကျွတ်တငယ်ချင်းတယောက်သူခိုင်နေရန်ကုန်ပါတယ်ခိုင်နေကုန်မှုလဲလို့ရှင်းတီးမှာပါเนาะသူငုံနေသူနဲ့သူကျွန်တော်အလုပ်တစ်ခုရှိတဲ့ခါမှာကျွန်တော်သွားရတယ်အဲ့ဒီအချိန်မှာကျွန်တော်ဖုန်းလာလို့ကျွန်တော်စကားပြောနေတဲ့အချိန်မှာနောက်တယောက်နဲ့သူတို့တီးပြီးတော့ကျွန်တော်ပြန်လာတဲ့ခါမှာနှုတ်ဆက်နေကြတယ်အာနှုတ်ဆက်နေကြတယ်ဟာမင်းတငယ်ချင်းရတာမြန်လာ ਈ လားပေါ့မဟုတ်ဘူးတဲ့မာဘာဖြစ်လို့အလောက်ကြီးဝမ်းတန်နေကြရလဲပေါ့နော်ကျွန်တော်ပြန်မေးတဲ့ခါမှာမဟုတ်ဘူးကျွန်ခိုင်နီးတငုံပေးလိုက်လို့ तू အရန်ဝမ်းတန်နေတာတဲ့ဟာခိုင်နီးတငုံရတယ်နော်အလောက်ကြီးနှုတ်ဆက်ပြီးတော့နော် address တွေပါတယ်ပေးနေစရာလိုသလားပေါ့နော်မဟုတ်ဘူးတဲ့ပြောတယ် तू ကမနေ့ကလေးက तू မငုံရသေးဘူးအရန်ငုံချင်နေတာတဲ့နော်လိုက်ရှာနေတာအရန်ကိုစာငတ်နေတာတော့တငယ်ချင်းလည်းထပ်ပြောသေးတယ်ဟုတ်တယ်တဲ့เนาะကျွန်တော်အရန်မငုံသေးရဲ့မောအရန်ငုံချင်တဲ့ခါမှာတဲ့အနံ့လေးတောင်မှအရန်ကိုအာသာပြေးတာတဲ့မငုံခင်เนาะဒီရှူလိုက်ရတဲ့အနံ့တောင်မှအရန်ကိုစိတ်ကျဉ်းနှံ့မှုပေးနိုင်တယ်တဲ့အဲ့မှာကျွန်တော်ဘာလို့တခါတည်းတတိယကြိုက်တယ်လဲဆိုတော့အော်လူတွေကဒီအရာလေးတစ်ခုအတွက်စာငတ်တောင်းတတယ်ဘဒုဘဒုစီမှာရှိမလဲဆိုပြီးတော့လိုက်ကြည့်နေတယ်เนาะဘဒုစီမှာเนาะဒီဘူပါလာမလဲဆိုတော့လိုက်ကြည့်နေပေးချင်မငုံရမလဲဆိုတော့ပဲသူမျောလင့်နေတယ်တဲ့မနေ့ကနေစမျောလင့်နေတာညနေ9နာရီမှငုံရတယ်တဲ့အဲ့ဒီတောင်းတမှုတစ်ခုကိုကျွန်တော်တိလိုက်ရတယ်ဩကျွန်တော်ဒီလဲပဲဖရာသခင်ရဲ့မျက်မှောက်တော်ကိုဖရာသခင်ရဲ့အတူပါရှိခြင်းကိုဖရာသခင်ရဲ့နမိတ်လက္ခဏာပြုခြင်းကိုထိုကဲ့သို့တောင်းတစာငတ်မယ်ဆိုရင်ထိုကဲ့သို့เนาะဆွဲမဲ့ဆွဲလမ်းမှုတစ်ခုရှိမယ်ဆိုရင်ဘုရားတခင်ရဲ့လက်ရတော့ကျွန်တော်တာ၍တာ၍မြင်ရမယ်ဆိုတော့ကျွန်တော်နားလေတာဖြစ်တယ်။အရောက်စီတော့ဘုရားတခင်ကောင်းကြီးပေးပါစေ။ဒါကြောင့်ဒီမှာပြောချင်တာထာဝရဘုရားကိုမျှော်လင့်တော်သူဘုရားခင်ကိုစာငတ်တော်သူတွေအားပြန်ဖြည့်မယ်လို့ပြောတာဖြစ်ပါတယ်။မိတ်ဆွေဒီနေ့မှာကျွန်တော်အားငယ်နေတဲ့လူတွေနော်အားနေနေတဲ့လူရှင်တို့ဘုရားတခင်အားပြန်ဖြည့်မယ်လို့ကျွန်တော်ဂတိတော်ဆွဲကင်ထားတာဖြစ်ပါတယ်။အာမင်။ဟာလေလုယာ။ကျွန်တော်ခရီးသွားနေတဲ့နေ့မှာကျွန်တော်မြို့သမီးတယောက်ရဲ့ပြောချင်းကလည်းကျွန်တော်ရဲ့စိတ်ကိုအများအားနော်စဉ်းစားစရာဖြစ်လာပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်အမေရိကရောက်တဲ့လူတွေတဲ့မလေးရှားမှာကဲ့သို့ဘုရားသခင်ကိုမျော်လင့်တန်းတာပြီးတော့ဘုရားကြောင်းသွားပြီးတော့ဘုရားသခင်ရဲ့မျက်နှာကိုရှာကြမယ်ဆိုရင်တဲ့အဲ့ဒါကအရန်ကိုဘလို့တဘောပေါက်လဲအဲ့ဒီစကလုံးကိုကျွန်တော်တို့လည်းပဲပေါ့နော်အမေရိကမရောက်ခင်တုန်းကလိုမျိုးဘုရားသခင်ကိုတာ၍စာငတ်တောင်းတမယ်ဆိုရင်တဲ့ဒါသူ့အမြင်ပြောပြတာပါသူ့အမြင်ပြောပြတာဆိုတော့ကျွန်တော်ပြောမယ်မိတ်ဆွေဘုရားသခင်နဲ့ကျွန်တော်တို့ရဲ့ connection ဒီနေရာနဲ့မရွေးပါနဲ့အစဉ်ပြေချင်းမပြေချင်းအပေါ်မှာမပြောင်းလဲပါနဲ့ hallelujah hallelujah အစဉ်ပြေချင်းမပြေချင်းအပေါ်မှာဘုရားသခင်နဲ့ connection ဘယ်တော့မှ lose မဖြစ်ပါနဲ့ကျွန်တော်အဲ့ဒီအရာကိုကျွန်တော်ဖုန်း connection နဲ့အများအားဥပမာပေးလေးရှိပါတယ်ကျွန်တော်တကြံသွင်း2016တကြံသွင်းမှာကျွန်တော်နာဂတောင်တမှာကျွန်တော် gospel သွားကြတယ်အဲ့တော်တော်လေးကိုဝေးလံခေါင်ပါတဲ့အတွက်ကြောင့်ဖုန်းလိုင်းမမိဘူးတပင်အောင်တပင်တပင်ရဲ့အောက်မှာပဲနည်းနည်းပပမိတယ်ဆိုတော့အဲ့ပါမှာတော့စကားပြောသုံးခါပြောရင်တစ်ခါကြားလိုက်မကြားလိုက်နဲ့အဲ့ connection ကြီးကတော်တော်လေးကိုဒုက္ခရောက်စရာဖြစ်တယ်ကျွန်တော်လည်းအဲ့ဒီ connection ကြောင့်ကျွန်တော် gospel ဟိုရောက်မရောက်တော့မှကျွန်တော်မိသားစုတွေကမတိနိုင်လောက်အောင် connection ကလုံးဝမကောင်းသွားဘူးမကောင်းတဲ့နေရာကျွန်တော်ရောက်သွားတယ်။ထိုနည်း၎င်းပဲဖရာတခင်နဲ့ကျွန်တော်တို့ connection မပြောက်ဖို့ရန်အတွက်ကျွန်တော်စိတ်ထဲမှာအများအားပေါ်လာတဲ့အရာတစ်ခုနဲ့အမေရိကမှာဆိုရင်ကျွန်တော် wifi အိမ်တိုင်းမှာရှိတယ်နော်အိမ်တိုင်းမှာရှိတယ်။န
Now SIM card ကနေပြီးတော့လဲကျွန်တော် internet ကိုကျွန်တော်တွဲထားလို့ရတယ်။အဲ့ဒီအရာကကျွန်တော်စကားပြောတဲ့အရာပါလဲဆိုတော့ဘုရားသခင်နဲ့ပဲသင် internet နဲ့အမြဲတမ်း connection ထိမိတကယ်တော့သင်အိမ်ထဲမှာဘုရားသခင်နဲ့လဲကျွန်တော် ever connection ever connected ဖြစ်နေရမယ်။ hallelujah ဘုရားသခင်နဲ့ကျွန်တော် connection အမြဲတမ်းမိဖို့အရေးကြီးပါတယ်မိတ်ဆွေ။ hallelujah ကျွန်တော် connection မရှိတဲ့နေရာမှာသွားပြီးတော့ရှိတဲ့နေရာမှာဝင်လိုက်တဲ့အခါမှာဘာဖြစ်တယ်လဲ။message တွေအများကြီးရောက်လာတယ် Viber ကရော Messenger ကရောเนาะ message တွေအများကြီးရောက်လာတယ် connection ရှိတဲ့နေရာကိုသွားတဲ့ခါမှာတကယ်တော့အများတန်းရှိရင်သွားတဲ့နေရာတိုင်းမှာရှိမှာဖြစ်တယ်ဒုနည်း၎င်းပဲကျွန်တော်ဖျားတစ်ခင်နဲ့လည်းကျွန်တော် connection လုပ်နေရတာဖြစ်ပါတယ် hallelujah hallelujah တင်းရဲ့ Facebook တောင်းတတဲ့လောက်တင်းရဲ့ phone connection ကောင်းဖို့တောင်းတတဲ့လောက်ဖျားတစ်ခင်နဲ့ connection တာ၍မိဖို့တောင်းတတော့တက်တာဖျားတခင်ပြင်ဆင်ပေးပါစေလက်ခုပ်တီးချပြည့်ချီးမွမ်းကြရအောင် hallelujah hallelujah တင်းရဲ့ phone connection ကိုမြင်တိုင်းငါဖျားတခင်နဲ့ connect ဖြစ်နေပြီလားဆိုတာအများနဲ့ဆင်ခြင်ပါ hallelujah တင်းရဲ့အိမ်က wifi ကောင်းနေတဲ့၍ငါလည်းဖျားတခင်နဲ့ငါရဲ့ connection ကောင်းနေသလားဆိုတာအများနဲ့စစ်ဆေးရအောင်နောက်ဆုံးသောကာလမှာစာရမဏေရဲ့လှုပ်ရှားမှုတွေများသလိုဖျားတခင်ပြုတ်ခြင်းနဲ့နမိတ်လက္ခဏာတိုင်းများနေတာဖြစ်ပါတယ်ဒီခါတွေကြားထဲမှာဒီလိုဖြစ်နေတာကျွန်တော်တို့ကနားလေဆေးခြင်းနဲ့ဝိညာဉ်တော်နဲ့အာမင်ဘုရားကြောင့်သွားမယ်တချို့ကเนาะတခြားကိစ္စရှိတယ်တချို့ကဆွဲမယ်တချို့ကဘုရားကြောင့်ပဲသွားခြင်းနဲ့စသဖြင့်ပေါ့နော်ကျွန်တော်အမြဲတမ်းတွန်သွဲနေတာဖြစ်တယ်အထူးသဖြင့်လူငယ်တွေဒါကြောင့်ကျွန်တော်ဘုရားသခင်ကိုပဲနမတင့်နေမှာဦးစားပေးရအောင်ဘုရားသခင်ကိုပဲကျွန်တော်ဆာငတ်ရအောင်အာမင်သင်ဆာငတ်တဲ့နေရာသင်တောင်းတတဲ့နေရာသင်ရောက်မှာဖြစ်ပါတယ်ဒါကြောင့်တင်ဆန်ကတော့အရာဒီဖျားတခင်ဖြစ်ပါစေ။တင်တောင်းတတော့အရာဒီဖျားတခင်မြင့်မောက်တော်ဖြစ်ပါစေ။ဟာလေလုယာ။ဟာလေလုယာ။တခြားတော့အရာတွေထက်ကျွန်တော်ထိုအရာကိုတာ၍မျော်လင့်တောင်းတရအောင်။အာမင်။မျော်လင့်တောင်းတချက်မြစ်ပါဖြစ်မလဲ။ဖျားတခင်ကအားပြန်ဖြည့်ပေးမယ်လို့ပြောတာဖြစ်ပါတယ်။ကျွန်တော်ဆက်စစ်ပြီးတော့ဖတ်ချင်ပါတယ်။ရွှေလင်းတာကဲ့သို့မိမိအတောင်ကိုအစ်စ်ပြုပြင်ကြလိမ့်မည်။ကျွန်တော်အနောက်ကလည်းဆိုပေးပါ။ရွှေလင်းတာကဲ့သို့မိမိအတောင်ကိုအသည့်ပြုတ်ပြင်ကြလိမ့်မည်နောက်တစ်ခေါက်ရွှေလင်းသားကဲ့သို့ကြည်ကြဲလေးမိမိအတောင်ကိုအသည့်ပြုတ်ပြင်ကြလိမ့်မည်โอเคကျွန်တော်ရဲ့ထုံးစံတိုင်းမှာကျွန်တော်မေးခွန်းမေးလေးရှိပါတယ်ရွှေလင်းသားဆိုတာကြားဘူးသလားအင်္ဂလိပ်လိုပါလဲ eagle နော်ကျွန်တော်အမေရိကဟာ eagle နဲ့ခိုင်းနိုင်ထားပါတယ်ကျွန်တော်ဇုံမီတွေကဘာနဲ့လဲ hornbillဘာပေါ်yes နော် hornbill နဲ့ကျွန်တော်ခိုင်းနိုင်တာတလို့အမေရိကဟာ eagle american eagle ဆိုတော့နော်ကောင်းတဲ့ brand တစ်ခုဖြစ်တယ်ကြော်ညာတော့မဟုတ်ပါဘူး okay ချွေလင်းယုံနော် eagle အသက်ဘယ်လောက်ထိအသက်ရှင်တယ်လဲဆိုတော့သိကြသလားလက်ထောင်မယ် okay 40နဲ့80နဲ့ meeting time မယ်ဘုရားကြောင့်ပြီးရင်ဒီဘက်ကရော90 now အကုန်မှန်အကုန်အမှန်ပေးမယ်နော် okay ဒီပဲချမ်းက90ဟုတ်ပြီကျေးဇူးတင်ပါတယ်အလုံးမှန်ပါတယ်အလုံးမှန်ပါတယ် okay ရွှေလင်းယုံ eagle ဟာဆိုလို့ရှိရင်နှစ်ပေါင်း38နဲ့40ကြားမှာအသက်ရှင်ပါတယ် okay မနေ့တူကိုကျေးဇူးတင်တယ်လို့မားတဲ့တူကိုလည်းကျေးဇူးတင်ပါတယ်အသက်ဘလောက်အသက်ရှင်တယ်လဲနှစ်ပေါင်း40အသက်ရှင်ပါတယ်ပြန်တက်တဲ့တတဝါတွေထဲမှာအသက်အရင်ဆုံးဖြစ်ပါတယ်ဒါပေမဲ့တချို့မှန်တယ်လို့ပြောတာအခုပြန်မှန်လာပြီဒါပေမဲ့တချို့တော့ရွှေလင်းယုံတွေကအသက်80ထိအသက်ရှင်ပါတယ်ဘယ်လောက်လဲ80ဒါဆိုရင်ဘာကြောင့်တချို့က40အသက်ရှင်ပြီးတော့တချို့က80အသက်ရှင်ရတာလဲစဉ်းစားစရာပဲเนาะနောက်ပြီးတော့စမ်းစာထဲမှာကရွှေလင်းယုံเนาะရွှေလင်းသားကဲ့သို့မိမိအတောင်အသက်ပြုတ်ပြင်မယ်ဆိုတဲ့အခါမှာဘာကြောင့်ဘလို့အသက်ပြုတ်ပြင်တာလဲဆိုတော့ကျွန်တော်အနေငယ်ကျွန်တော်ဝင်ကချင်ပါတယ်အာမင်တေချနာတော်မယ်40အသက်40ဝန်းကျင်မှာဆိုလို့ရှိရင်အဲ့ဒီရွှေလင်းယုံဟာဆိုလို့ရှိရင်အတောင်တွေအရန်လေးလာပြီเนาะသူ့ရဲ့နှုတ်ကလည်းသူ့ရဲ့နှုတ်တီးကလည်းအရန်ကိုရှည်ပြီးတော့စားခြင်းတဲ့နေရာသူတို့စားရဖို့အတွက်အရန်ကိုအခက်ခဲရှိလာပြီခြေသေးတွေလည်းအရန်ရှည်လာတဲ့အခါမှာနော်ဖမ်းခြင်းတဲ့တတော်ဝါစားခြင်းတဲ့အရာတွေကိုအမိအကုတ်မဖမ်းနိုင်တော့ဘူးဖြစ်တယ်။ရွှေလင်းရောင်ကလက်လက်ဆက်ဆက်အသားကိုစားသလားပုတ်တိုးနေတဲ့အသားကိုစားသလား
ဟမ်ဟိုမိုးလဆောင်းနေပါလေအထက်မှာရှိတဲ့ຢာတွေစားသလားလက်လက်ဆက်ဆက်စားသလားလက်လက်ဆက်ဆက်စားတဲ့ခါမှာလက်လက်ဆက်ဆက်ကိုပဲရှာရတာလေဟုတ်တယ်နော်တို့တော့သူ့အတောင်တွေကလက်40လောက်မှာတစ်ခါမှလည်းမညက်ဘူးတော့လေကျွန်တော်ဆိုတလားတစ်ခါနလားတစ်ခါလောက်ဆိုပြီးညက်ကြတယ်မလားယောက်ျားလေးတွေသူတို့ကတော့နှစ်40မှာတစ်ခါမှမညက်တဲ့ခါမှာဘာဖြစ်လာတယ်လဲအရန်ကိုလေးလံလာတယ်ဥမာအကောင့်တကောင်ကိုသွားဖမ်းတော့မယ်သွားစားတော့မယ်ဆိုရင်အဲ့ဒီနေရာကိုမရောက်ခင်မှာသူ့အတောင်ကအရန်မီတဲ့ခါမှာအဲ့ဒီနေရာကိုမရောက်နိုင်ဘူးဖြစ်နေသူမဟုတ်မရောက်ခင်မှာသူဖမ်းမဲ့တတဝါကပြေးသွားတာလို့လွတ်သွားတာလို့ရှိတဲ့အတွက်ကြောင့်ရွှေလင်းယုံဟာဆိုလို့ရှိရင်အရန်ကိုဟိုမအစာမရှာနိုင်တော့လို့ငါပြီးတော့တေးရမယ့်အခြေအနေမှာဖြစ်လာတယ် okay okay ဆိုတော့ငါပြီးတော့တေးကြတယ်အဲ့ဒီအချိန်မှာတို့မှာ option တစ်ခုရှိတယ်ငါတို့အားလုံးကတော့အဲ့ဒီအမြင်တစ်ခုတော့ရှိတယ်ဒါပေမဲ့လှုပ်ဆောင်တဲ့အရာနဲ့မလှုပ်ဆောင်တဲ့အရာပေါ်မှာကွာသွားတယ်တဲ့ဘာလဲဆိုတော့ okay ငါရအတောင်တွေကိုအစ်စ်ပြုတ်ပြင်မယ်ဆိုရင်ငါဒီနောက်ထပ်နှစ်ပေါင်း40အစ်စ်ရှင်မယ်ဆိုတော့တို့အားလုံးသိတယ်ဒါပေမဲ့အားလုံးကအဲ့ဒီစွန့်လွတ်ခြင်းကိုမလုပ်ရဲကြဘူးတဲ့အားလုံးလုပ်သလားမလုပ်ဘူးဘာဖြစ်လို့ဒါကြောင့်တချို့တော့ရွှေလင်းယုံတွေကနှစ်ပေါင်း80အသက်ရှင်နေလို့အဲ့ဒါကြောင့်ပြောတာအဲ့ဒီတချို့တွေကိုကျွန်တော်အနေငယ်ပြောပြရမယ်အဲ့ဒီတချို့တော့ရွှေလင်းယုံတွေကအသက်ပြုတ်ပြင်းတဲ့เนาะသူ့ရဲ့အတောင်တွေကိုအသက်ပြုတ်ပြင်းကိုပြုတ်ပြင်းဖို့ရန်အတွက် breakthrough ဖိုးပေါက်ခြင်းကိုခံယူတဲ့လူတွေဖြစ်တယ်အဲ့လိုရွှေလင်းယုံတွေကနံပါတ်1အနေနဲ့ဘာကိုရှာတယ်လဲဆိုတော့ကြောက်ကဘာเนาะအကြီးကြီးတော်ယုံတန်ယုံလူသွားပြီးတော့မသွားနိုင်အောင်ကြောက်ဆောင်ကြီးတခုမှနေရာယူတယ်တဲ့ဒုတိယတစ်ချက်နေနဲ့ရစ်ပေါင်း150လောက်စားဖို့ရန်အတွက်သူ့ရဲ့အစာရေစာတေချာစုစည်းပါတယ်တဲ့ရစ်ပေါင်း150ဆိုတော့ဘယ်နှလားဖြစ်မလဲဘယ်နှလားလဲ5လတော့မှအရင်ကြာတယ်เนาะ5လ Now process ပြန်စပြီပထမဦးဆုံးเนี่ยသူ့ရဲ့ဒီချွန်ထက်လာတဲ့နှုတ်ဒီเนาะရှေမျောလာတဲ့နှုတ်ဒီကိုအဲ့ဒီကြောက်ကဘာမှာနိုင်ရန်ပုံမှာရိုက်ရပါတယ်တဲ့။ဘာအတွက်လဲဆိုတော့ဒီအိုဟောင်းပြီးတော့เนาะကိုယ်ကောက်နေတဲ့နှုတ်ဒီအတိတ်ရချင်လို့ဖြစ်တယ်။သို့တော့ဒီအရာကအသေးမဟုတ်တဲ့အတွက်ကြောင့်သူ့မှာနာကျင်ခြင်းမြောက်များစွာခံရပါတယ်တဲ့။ရပောင်း30လောက်ကြာလာတဲ့ခါမှာအတိတ်เนาะအတိတ်သောနှုတ်ဒီထွက်လာတယ်။အဲ့ဒီအချိန်မှာသူတခုထဲနဲ့လဲခွန်တူတခုထဲနဲ့ပဲခွန်အားယူရတယ်အစာရေစာမစားနိုင်တဲ့အတွက်ကြောင့်နာနေဆော့ဆော့ထွက်လာတဲ့နေကိုတေးသေးချာချာမျက်စိနဲ့စိတ်ဆက်သေးချာစွာကြည့်ပြီးတော့အဲ့ဒီနေအားဖြင့်ပဲသူခွန်အားပြန်ယူနေရတာဖြစ်ပါတယ်အာမင်ကျွန်တော်အီမတန်မှနာကျင်ရတဲ့เนาะအရာကိုရစ်ပေါင်း30လောက်ခံလိုက်ရเนาะနောက်တလကြော်ကြော်နလလောက်မှသူတုံးလို့ရမယ်နှုတ်သီးအနေထားမှာရောက်လာပြီနောက်တစ်ခုကဘာလုပ်တယ်လဲဆိုတော့သူ့ရဲ့အတောင်နေเนาะတစ်ခုပြီးတစ်ခုကျတော့နှုတ်ယူရတယ်เนาะဘေရောညာရောကုန်လုံးအဲ့ရနေပြီးတော့အချင်းတော်ကြစောင့်ပြီးတော့အစ်စ်ပြန်ထွက်လာခြင်းကိုစောင့်နေရတာဖြစ်ပါတယ်နောက်ဆုံး process တစ်ခုကဘာလဲဆိုတော့သူ့ရဲ့ခြေသေးလက်သေးတွေရှေမျောလုံးလုံးเนาะတစ်ခုခုဆုတ်ကင်တဲ့ခါမှာမလွယ်တော့ဘူးအဲ့ဒီအရာလွယ်တမင်ချင်းเนาะနှုတ်တီးနေပဲထဲရတာဖြစ်ပါတယ်เนาะအရန်ဝနာကျင်နေအရန်ဝနာကျင်ပါပဲကျွန်တော်လက်သေးတွေကိုเนาะជីជីလိုက်စပင်းတွေကိုလည်းជីជីလိုက်နှုတ်လို့မရဘူးအရန်ကိုเนาะနာတယ်ဒုနည်းလကောင်းပဲရွှေလင်းတက်ကလည်းနာကျင်ခြင်းကိုရစ်ပေါင်း150ဘယ်နှရက်လဲ150လုံးလုံးနာကျင်စွာခံရတယ်ဒါကြောင့်ရွှေလင်းတက်တော်တော်များများကအဲ့ဒီနာကျင်ခြင်းကိုမခံကျင်လို့တည်ခြင်းကိုပဲရွေးကြတယ်တဲ့တချို့တော့အရာကအတောင်ကိုအစ်စ်ပြုတ်ပြင်းခြင်းကိုခံပြီးတော့နှစ်ပေါင်း80အသက်ရှင်ကြတယ်။ဒါကြောင့်ဒီ process တွေပြီးလာတဲ့ခါမှာသူဒီအသက်တော်လူအသက်တော်နော်ချွေလင်းတာဖြစ်လာတယ်။အာမင်။အသက်တော်ခွန်အားတွေရလာတယ်။အမြင့်ဆုံးသောနေရာကိုပြန်တန်းပြီးတော့လေဟုန်စီးလျက်စားခြင်းတဲ့အရာကိုသူကောက်ယူဖန်ဆားနိုင်တဲ့အခြေအနေမှာဖြစ်လာတယ်။အာမင်။ hallelujah hallelujah ဒါကြောင့်ဒီမှာကျွန်တော်တွေ့ရတယ်ရွှေလင်းတာကဲ့သို့မမိအတောင်ကိုအသက်ပြုတ်ပြင်မယ်ထာတော်ဘုရားကိုမျော်လင့်တော်သူထာတော်ဘုရားကိုဆာငတ်တော်သူဘုရားသခင်နဲ့ဘာနဲ့မှမလဲနိုင်တဲ့လူတွေကသူတို့အားပြန်ဖြည့်မယ်ဘလို့အားပြန်ဖြည့်မလဲရွှေလင်းတာကဲ့သို့မမိအတောင်ကိုအသက်ပြုတ်ပြင်တော်သူကဲ့သို့ဟာလေလုယာ
အသက်ပြုတ်ပြင်းတော့သူလားအရင်ကားတဲ့တော့မှတာ၍တန်မာသေးတယ်လို့ကျွန်တော်တွေ့ရတယ်။အာမင်။နောက်ထပ်နှစ်ပေါင်း40ကတတ်တာရရပဲ။အယံကိုခွန်အားရှိတော့သူအယံကိုတန်မာတော့သူဖြစ်လာတယ်။မိတ်ဆွေဒီနေ့လေမှာကျွန်တော်ခွန်အားပေးခြင်းတဲ့အရာကကျွန်တော်ရွှေလင်းသားကဲ့သို့မိမိရဲ့အတောင်အသက်ပြုတ်ပြင်းဖို့အချိန်တန်ပါပြီ။ဟာလေလုယာ။ဟာလေလုယာ။မိမိမှာကျွန်တော်ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားဖို့မဟုတ်တဲ့အရာတွေကျွန်တော်ချိုးဖဲ့ပြီးတော့ဖယ်ရှားဖို့အချိန်တန်ပါပြီ။ဘုရားသခင်ကိုမျှော်လင့်တော်အဖြစ်ဒီအရာတွေဖြစ်လာမှာဖြစ်ပါတယ်။အာမင်။ထာဝရဘုရားကိုမျှော်လင့်တော်သူတို့မူကားအားဖြင့်ကြားလိုက်မည်။ရွှေလင်းသားကဲ့သို့မိမိအတောင်ကိုအသက်ပြုတ်ပြင်းကြားလိုက်မည်။ပြေးတော်လဲမပင်ပန်း။အာမင်ပြေးတော်လဲမပင်ပန်းခยีသွားသောအခါမမောရကြအတစ်တော်အင်အားနဲ့တော့အတစ်တော်မြင်ကွင်းတွေအတစ်တော်ထိုးဖောက်ချင်းတွေနဲ့အတူတက်ရှင်လာတဲ့ခါမှာတော့ဒီတခြားသောငှက်ကလေးတွေပြန်တန်းတဲ့အမြင့်လောက်မှမပြန်တန်းတော့ဘူးလေဟုံကိုစီးလျက်ပြန်တန်းလာမှာဖြစ်ပါတယ်အာမင်သူ့မှာအတောင်ကိုနှုတ်ယူနိုင်တဲ့လောက်အစ်ပြန်ထွက်လာတာဖြစ်ပါတယ်ယေရှုပြီးပြောမိမိထိုင်နေနေမှာပဲကျွန်တော်မတရားကြအောင်ခနာလာမျက်စိမိန်လဲဘုရားခင်ကိုသင်ဘလောက်စာငတ်တောင်းတတယ်လဲသင်ဘုရားခင်နဲ့ fellowship ဘလောက်ထိရှိနေတယ်လဲသင်ဘုရားခင်နဲ့ connection ဘလောက်ထိမိနေတယ်လဲဆိုတော့ကိုယ့်ကိုအတိဆုံးဖြစ်ပါတယ်ကိုယ့်ကိုအတိဆုံးဖြစ်ပါတယ်မိတ်ဆွေကိုယ့်ကိုအတိဆုံးဖြစ်တယ်ဘုရားခင်ကသင်တိတာထက်တာ၍တိနေတယ်ဒါကြောင့်ဒီအချိန်မှာဘုရားခင်ကျေးဇူးတော်ကျွန်တော်တို့လုံလောက်ပူရှံနေပါတယ်တော်တော်ဘုရားခင်ရဲ့ကျေးဇူးတော်အားဖြင့်ကျွန်တော်တို့နားလေသိရှိရုံမဟုတ်ဘဲနဲ့ထိုကျေးဇူးတော်ထို grace ကိုပေးတဲ့ဘုရားခင်ရဲ့နာမတော်အဖို့လုံးကလည်းကျွန်တော်တို့ကိုအသက်ရှင်ဖို့အချိန်ပေးထားတာဖြစ်တဲ့တဲ့ကြောင့်ကျွန်တော်အသက်ရှင်တဲ့အချိန်မှာပင်လျင်ဘုရားခင်ရဲ့ဘုန်းတော်ထင်ရှားဖို့ကျွန်တော်အသက်ရှင်ရမှာဖြစ်ပါတယ်။ hallelujah hallelujah ဒါကြောင့်ကျွန်တော်ခဏလောက်ကျွန်တော်စက္ကတ်စေခြင်းနဲ့ amen တိုင်းလာကတည့်ရ3ချိန်ဘုရားသခင်ရှေ့တော့မနော်နေရာယူပြီးတော့ဘုရားသခင်ကိုစကားပြောပြီးတော့အမြဲတမ်းစက္ကန့်နေတဲ့အတ္တအားဖြင့်အယံကိုအတ္တနဲ့ကြောက်စရာတေဘေးကိုကြုံတွေ့တဲ့အခါမှာပင်လျင်ဘုရားသခင်ကသူ့ကိုလွတ်မြောက်ခြင်းပေးတာဖြစ်ပါတယ်ပြန်လဲပြီးတော့ကျွန်တော်ဘုရားသခင်စီမှာတာ၍စက္ကန့်ရအောင်ဘုရားသခင်စီမှာတာ၍တိုးဝင်ရအောင်ဘုရားသခင်ကိုမနေ့ကတည်တာတဲ့ဒီနေ့တာ၍ဘုရားသခင်ကိုပုံမနာလဲစေခြင်းနဲ့အိုးမနေ့ကချစ်တာတဲ့ဒီနေ့ကိုတော်ကိုတာ၍ချစ်နိုင်အောင်ဝိညာဉ်တော်ဘုရားမဆပါဆိုကြဘုရားခင်ထပ်ပြန်လေးပြတိုးဝင်ရအောင်ဝိညာဉ်တော်နေရစင်တိုင်းမှာကိုရောရှင်လမ်းပြဖို့ဆောင်ပါကျွန်တော်နှလုံးသားကျွန်တော်နှလုံးသားအသက်လုံးပေါင်းတွင်ကကိုရောရဲ့လမ်းတို့ပို့ဆောင်ပါကိုရောရှင်နဲ့တည်တော်ကိုရောရှင်နဲ့တည်တော်ရဲ့လုံးအသက်ရှင်နိုင်ဖို့ဝိညာဉ်တော်ဖျားမဆမှုပါလက်များမြောက်ပြီးလဲကိုရောရှင် Oh ဝိညာဉ်တော်ဖျားရမစားခြင်းအစင်သာလိုအပ်ဆုံးဝိညာဉ်တော်ဖျားရတို့တီခြင်းအစင်သာလိုအပ်ဆုံးအမြဲတောင်းတနေတာစကားပြောခြင်းဝိညာဉ်တော်ဖျားရစကားပြောခြင်းအစင်သာလိုအပ်ဆုံးဝိညာဉ်တော်ဖျားရဲ့ပိတ်သိမ့်ခြင်းအစင်သာလိုအပ်ဆုံးအမြဲတောင်းတနေတာမိတ်ဆွေဆက်လက်ပြီးတော့ဆုတောင်းတာပါဘုရားသခင်တင့်အပေါ်မှာတာ၍အသက်တော်မှုကိုပြုချင်နေတယ်ဖြစ်တယ်ဘုရားသခင်ကဟိုတော့ night dance တော့မှလမ်းမရှိပါဘူးဒါပေမဲ့ဘုရားသခင်ကတော့မှမရှိတဲ့လမ်းမှာလမ်းပင်လေဘုရားသခင်ပြင်ဆင်ပေးမယ်။လွင်ပင်မှာစီးသောရေကိုဘုရားသခင်ပြင်ဆင်ပေးမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ဘုရားသခင်နဲ့ connection မိနေဖို့တော့ရေးကြီးတယ်မိတ်ဆွေ။ဘုရားသခင်ကိုတာ၍ဆာငတ်တော်နှလုံးသားဖြစ်ဖို့ရေးကြီးတယ်။ကျွန်တော်စီမအောင်မင်းရင့်ယုံနေတဲ့အရာတွေကိုကျွန်တော်စွန့်ပစ်ထားခဲ့ဖို့အတွက်အမတန်မှရေးကြီးပါတယ်မိတ်ဆွေ။ hallelujah
Hallelujah. At the door, a town on it, General Piakin, see my piano, two and poppy body. At the door, Kuan, General Lunida, Pipari, Missy. Dichema, General Piakin, to Pianla Biro Sakaya. Piakin, to Pianla Biro Saka, Pio Yao. Hallelujah, Hallelujah, Sakaba. The Hadley thing go right. Oh, my check that ya think upon my Shivare. Coco, Coco, Amayare, ya little shitty to Miao Machivane. Coco, dear ya little, not so nine gone my way. ဒီရကငါရဲ့အသက်ရှင်ခြင်းကိုနောက်ချက်ပေးတယ်ဆိုတဲ့ຢာတွေကျွန်မကောင်းတာတည်တယ်ကျွန်တော်တို့မရှောင်နိုင်ဘူးကျွန်တော်ကောင်းတဲ့ຢာတွေတည်တော့ညာလဲမလောက်နိုင်ခဲ့တဲ့ຢာတွေမြောက်မြောက်ဆိုဒီအချိန်မှာโอ้ဘုရားခင်ခွန်းလို့ပါโอ้ဒီຢာမြောက်ကိုစွန့်လွတ်နိုင်ဖို့ကောင်းကြီးပေးပါဆိုပြီးတော့စက္ကရအောင်စက္ကရအောင်မိမိရဲ့အတန်းကိုလွှင့်လဲစက္ကပါမိတ်ဆွေတင်းရဲ့ဒီစက္ကချင်းဟာရ
ချိုဒီချိန်မှာတယောက်နဲ့တယောက်ကောင်းကြီးပေးစေချင်ပါတယ်ဒါကြောင့်ကျွန်တော်အဆင်ပြေတယ်လို့ကျွန်တော်အနည်းဆုံး2ယောက်3ယောက်လောက်လက်သွဲလက်တယောက်နဲ့တယောက်ကောင်းကြီးပေးအောင်ဒီချိန်မှာချစ်ချင်းမေတ္တာစေလို့ရအောင်ဒီချိန်မှာတယောက်နဲ့တယောက်ကောင်းကြီးပေးရအောင်မိတ်ဆွေကျွန်တော်တို့ရဲ့လဲမှာဘုရားသခင်အလုပ်လုပ်နေတာဖြစ်ပါတယ်တင့်ပေါ်မှာတာရွက်ကြီးတော်မှုကိုလုပ်ချင်နေတဲ့ဘုရားသခင်ဖြစ်ပါတယ်ဒါကြောင့်တဦးနဲ့တဦးကျွန်တော်မေတ္တာပို့ရအောင်ခွင့်လွှတ်ခြင်းတောင်းခံရအောင်အိုးဘုရားသခင်အစ်ကောင်းမှုစွာဘုရားခင်တာ၍ကောင်းကြီးပေးနိုင်ဖို့ရတဲ့ကျွန်တော်ဆက်ကရအောင်ဆုတောင်းပေးအောင်အတန်လွဲ့လဲ့ကျွန်တော်ခဏလောက်ပြန်လဲပြီးတော့ဆုတောင်းကြပါစို့ဟာလေလုယာကိုရောယေရှုတင်ပါတယ်မိမိရဲ့ဘယ်ဘက်မှာရှိတော်သူညာဘက်မှာရှိတော်သူအသက်တော်ကိုရှင်ဘုရားကောင်းကြီးပေးပါအသက်တော်ခွန်အားပေးသနာတော်မူပါအိုးအသက်တော်ယူပါယုံပေးပါဟာလေလုယာကိုရောမှုအသက်ကိုပြုတော်မူပါဟာလေလုယာဒီအသင်းတော်ကိုလည်းအထူးကောင်းကြီးပေးလဲဗိတ်သိက်ပေးသနာတော်မူပါနမိတ်လက္ခဏာကိုနေတိုင်းမြင်တွေ့ရတော့တင်းတော်ဖြစ်စေတော်မူပါဦးဆောင်တော်သူယေရှုနာမ၌ကောင်းချီးပေးပါれ။ဟာလေလုယာတုပ်ဘု။အိုးလူငယ်များယေရှုနာမ၌ကောင်းချီးပေးပါれ။တင်းတော်လူကြီးများယေရှုနာမ၌ကောင်းချီးပေးပါれ။ဟာလေလုယာကိုရောကိုရောရှင်ကိုတာ၍ဆံကတော်နှလုံးသားနဲ့။အိုးကိုရောရှင်ထံတော်ပြန်လဲပြောချင်းကကြပါれ။ရွှေလင်းသားကဲ့သို့မိမိအတောင်ကိုတက်ပြုတ်ပြင်တော်။အိုးနှလုံးသားများဖြစ်နိုင်ဖို့တက်ကိုရောရှင်ပြားကောင်းချီးပေးသနာတော်မူပါ။နာမတော်ကြီးမွမ်းနဲ့ကိုရော။ဟာလေလုယာရောက်စီတိုင်းရဲ့ဆက်ကချင်းကိုကိုရောရှင်ပြားနားညောင်းနေတာဖြစ်ပါれ။ฮาเลลูยาကိုယ်တော်နဲ့သူတာရွေးလျှောက်လှမ်းနိုင်ဖို့ကောင်းကြီးပေးသနာတော်မူပါမိမိရဲ့အလိုဆန္ဒမိမိရဲ့ဆွေးလန်းခြင်းတွေကိုထားခဲ့လျက်ကိုတော်ရှင်ဖျားရဲ့မျက်မှောက်တော်ကိုတော်ရှင်ဖျားရဲ့အတူပါရှိခြင်းကိုတော်ရှင်ဖျားရဲ့တကိုယ်တော်တွေကိုတာရွေးဆံငါတော်နှလုံးသားနဲ့တာရွေးတောင့်တနိုင်တော်သူများဖြစ်စေဖို့လို့ငါရောက်စီတိုင်းကောင်းကြီးပေးသနာတော်မူပါฮาเลลูยาฮาเลลูยาကိုတော်ယေရှုတင်ပါတယ်ဟိုရောက်စီတိုင်းဒီရွှေလင်းတာကဲ့သို့မိမိတောင်းဝတ်တက်ပြပြတော့သူများဖြစ်ဖို့ရန်အတွက်ကိုရောရှင်ဘုရားအမှုပြုနေပြီဖြစ်တော့ကြောင့်ယေရှုတင်ပါတယ်။အိုးကေ၍မကြမ်းပါတော့သူများရှိရင်ကိုရောရှင်ဘုရားကြမ်းပါခြင်းယေရှုနာမ၌စေလွတ်ပါတယ်။အစင်မပြေတော့သူရှိရင်ယေရှုနာမ၌အစင်ပြေခြင်းကိုစေလွတ်ပါတယ်။အလောက်ကိုင်းမှာပင်ပန်းနွားနေနေတော့သူများအိုးကိုရောရှင်ဘုရားအင်အားအသက်ကိုယေရှုနာမ၌ကောင်းချီးပေးပါတယ်။မိသားစုထဲမှာအစင်မပြေတော့သူများချစ်ချင်းမေတ္တာယေရှုနာမ၌စေလွတ်ပါတယ်အဖ။ဟာလေလုယာဒီအသင်းတော်ကိုလည်းတာ၍ကောင်းချီးပေးသနာတော်မူပါโอ้อัปเปสเซนตันโคโรชินพยาอมุเตกโกเมียนยาดออควนโอเปตนาโรมูบาก้องซอมยาตินโดก้องซอมยาโอ้ปาสตามยาเยชุนามไนอทุเปลี่ยนเลยปิโรเบ็ดเตกก้องจีเปตนาโรมูบาฮาเลลูยายอกซีไดเปลี่ยนเลยปิโรชวยลินาแกโดติตโตโอ้อัตเช่นจินลันซันจินโอ้ตาหวยโคโรชินพยาตันอัตเช่นไนพูลงาก้องจีเปตนาโรมูบาตูตะบยาตูตะบาดิจรโนโกเมียนเนอคามาโคโรชินพยาโกเมียนพูลงาအယောက်စီတိုင်းကိုကိုရိုရှင်ပြစာကဲ့သို့ဖတ်လို့ရတော့စာများဖြစ်စေတော်မူပါစာကဲ့သို့ငံတော်သူများ